အားလုံးမင်္ဂလာပါဆူဆူဘလော့ကနေပြန်လေးကြိုဆိုလိုက်ပါတယ်เนาะဒီနေ့မှာဆိုလို့ရှိရင်ဇူးကဒီဟိုစအိုနဲ့လိန်ဆက်ဆန်တဲ့အခါမှာဒီကောင်းချင်းဆိုချင်းပေါ့เนาะသူရဲ့ဒီဘွေဘွေဆိုချိုးတွေအဲဒါတွေနဲ့ပတ်သက်ပြီးတော့ညဝေပြီးတော့မှာပဲဖြစ်ပါတယ်ပေါ့เนาะအဲ့တတိတွေတင်နိုင်တဲ့တရားအောင်လို့ဘေးနာခေါင်းလေးတွေနှိပ်ပြီးတော့ပြောချင်ပါတယ်ဒါဆိုလို့ရှိရင်စလိုက်တော့မယ်เน
ဒီမကြောင်သိမြင်ကဒီပြုလုပ်ခဲ့တဲ့ဒီလိမ္မာမှုတစ်ခုအရာပေါ့နော်ဒီ90ရာခိုင်နှုန်းတော့အမျိုးသားအချင်းချင်းဒီလိန်ဆက်ဆံတဲ့အမျိုးသားအနေနဲ့ကသူတို့က9ရာခိုင်ကနေပြီးတော့မှဒီ10ရာခိုင်နှုန်းတော့ဒီလိန်ဆက်ဆံတဲ့အမျိုးသမီးတွေဟာစအုပ်အဝအတွင်းပေါ့နော်ဒီသိုးသွင်းဆက်ဆံခံရမှုအဲသူကနှစ်သက်ကြပါတယ်ဒီစအုပ်နဲ့ဒီလိန်ဆက်ဆံခြင်းတို့အလွယ်ကောက်ကြတဲ့ဒီလိန
တွေကိုလည်းရှင်ဆိုင်တတ်ကြရတယ်နော်ထိုးသိမ်းခံရသူအတွက်ကစအုပ်ကလိမ်လှုံ့ဆော်မှုကိုတုံ့ပြန်တဲ့ဒီရှင်မက်ကြွလဲတဲ့နေရာတစ်ခုဖြစ်တယ်ပေါ့နော်သူကဒီလိမ်တန်းရဲ့ဝတ်တင်းကြက်မှုကိုလည်းပေးဆွမ်းတယ်ဟိုဒီစအုပ်နဲ့ဒီလိမ်ဆက်ဆန်ခြင်းဟာဒီလုံလုံစိတ်ချရသလားဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးတော့ပြောပြပေးခြင်းနဲ့စအုပ်နဲ့လိမ်ဆက်ဆန်ခြင်းဟာလိမ်ဆက်ဆန်ခြင်းဟာအန်ဒီအကြီးမားဆုံးလိမ်ဆက်ဆန်ခြင်းတစ်ခုဖြစ်တယ်ဆိုတာကိုတော့သိထားတင်ပါတယ်နော်အဲ့တော့နံပါတ်၁ချက်နေနေဆိုလို့ရှိရင်ဒီစအိုကမိမကိုလိုမျိုးတဘာဝကပေးထားတဲ့ချောစီဆိုတာမျိုးမပါရှိပါဘူးဒီစအိုမှာပေါ့နော်အဲ့တော့ဒီထိုးသွင်းမှုကဒီစအိုထဲမှာရှိတဲ့ဒီတ िश्यू တွေကိုပေါ့နော်ဒီပျက်စီးစေပြီးတော့ဘယ်လိုဒီရနဲ့ဒီ virus တွေကိုသွေးကြောထဲကိုဝင်ရောက်သွားစေနိုင်ပါတယ်အဲ့တော့ဒါဟာကူးစက်ရောဂါအထူးသဖြင့် HIV တွေကိုပြန့်ပွားစေနိုင်တယ်ပေါ့နော်အဲ့တော့လေ့လာမှုတွေကဒီစအိုမှာကိုအဲလိန်ထိုးသွင်းဆက်ဆံခံရသူတွေဟာပုံမှန်မိမကိုနဲ့လိန်ဆက်ဆံသူတွေထက်HIV ဖြစ်ပွားနှုန်းဟာအကျဉ်30စာပုံပြီးတော့နိုင်နေပေါ့နော်အဲ့တော့နံပါတ်1အချက်အနေနဲ့ဆိုလို့ရှိရင်ဒီချောစီအသုံးပြုခြင်းဟာအချို့အချင်းတွေမှာအသုံးဝင်ပေမဲ့လည်းဒီအရေးပြားပြဲခြင်းမူကြောင့်အပြည့်ဝအကာအကွယ်မပေးနိုင်ဘူးနော်အပြင်ကအရေးပြားနဲ့မတူတာကဒီစုပ်အတွင်းဘက်ကတ िश्यू တွေကကွယ်လုံးဝဒီအကာအကွယ်ပေါ့နော်တော်တော်များများကိုပဲနေပါတယ်ဒီအပြင်ဘက်ကတ िश्यू တွေကဒီဆဲသည်အချက်ပေါင်းများစွာကာယံချပြီးတော့ယောဂကိုကုသခံရမှုကိုကာကွယ်ပေးတယ်။အဲတော့နံပါတ်3ချက်နေနေဆိုလို့ရှိရင်ဒီစအိုရင်းကတ िश्यू တွေကအကာအကွယ်မျိုးမရှိဘဲနဲ့ပြဲထွက်ခြင်းနဲ့ဒီယောဂကုသခံရခြင်းကိုပို့ပြီးတော့မှဖြစ်စေနိုင်ပါတယ်။စအိုကဒီမဆင်တွေကိုထိမ့်သိမ့်ပေးထားတဲ့နေရာတစ်ခုဖြစ်တယ်ပေါ့နော်။အဲတော့ဒီအကွင်းပုံရှိတဲ့ကြွက်သားကိုစအိုဝန်ကြွက်သားလို့ခေါ်ပြီးတင်မဆောင်ဒီအတွင်းပိုင်းလေ့ကျင့်ခန်းပေါ့နော်။ဒီအမျိုးသမီးတွေမှာဆိုရင်ပို့ပြီးတော့အမျိုးသမီးလေးတွေပို့ပြီးတည်ကြပါလိမ့်မယ်။ဒီကိလေလေ့ကျင့်ခန်းပေါ့နော်။ဒါကဒီပြဿနာကိုကာကွယ်ဖြေရှင်းပေးနိုင်ပါတယ်ပြောမယ်ဆိုလို့ရှိရင်တော့သူကလွယ်လွယ်ပြောရရင်တော့ဒီဝင်နိုင်တဲ့ပြဿနာပေါ့နော်အဲ့လိုမျိုးဖြစ်သွားနိုင်တယ်ပေါ့နော်ဒီစအုပ်နဲ့လိမ်ဆက်ဆံခြင်းအရဆိုလို့ရှိရင်ဒီစအုပ်ကဒီဘရီဒီယာတွေအများကြီးနဲ့ပြည့်နှံ့နေတာဖြစ်ပါတယ်အဲ့တော့လိမ်ကနေပြီးတော့တဆင်ကူးစက်ရောဂါတွေမရှိခဲ့ဘူးဆိုရင်တောင်မှပဲဒီစအုပ်အတွင်းကဟိုဒီဘရီဒီယာတွေကဒီထိုးသွင်းသူကိုယောဂကူးစက်နိုင်တယ်ပေါ့နော်အားချက်အနေနဲ့ဆိုလို့ရှိရင်ဒီစအုပ်နဲ့လိမ်ဆက်ဆံပြီးတော့မိမကုံနဲ့လိမ်ဆက်ဆံခြင်းဟာစိတ်လန်းချောင်းကိုယောဂကကူးစေနိုင်ပါတယ်နောက်စအုပ်နဲ့လိမ်ဆက်ဆံခြင်းတွေကနောက်ထပ်တခြားအန္တရာယ်တွေလည်းရှိနေနိုင်ပါသေးတယ်เนาะနံပါတ်6အနေနဲ့ဆိုလို့ရှိရင်ဒီစအုပ်နဲ့ဒီလိမ်ဆက်ဆံပြီးတော့မှဒီဗစက်နဲ့လိမ်ဆက်ဆံခြင်းပေါ့เนาะဒီလိမ်မှုကိစ္စကိုပြုလုပ်လိုက်တယ်ပြီးတဲ့အချိန်မှာပြန်ထုတ်ပြီးတော့ဒီဗစက်နဲ့ပေါ့เนาะပြန်ပြီးတော့မှဒီလိမ်ဆက်ဆံမှုလုပ်တယ်ဆိုလို့ရှိရင်ထိုးသွင်းသူရောထိုးသွင်းခံရသူရောနှစ်ယောက်လုံးမှာဒီအသေးအောင်ယောဂနောက်တစ်ခုအနေနဲ့ဆိုလို့ရှိရင်ရေရောနောက် HIV နဲ့နောက်ထပ်အချာတို့ယောဂပိုးတွေကုသနိုင်ရခြင်းရှိတယ်ပေါ့နော်အဲ့တော့ဒီစအုပ်နဲ့လိမ်ဆက်ဆံပြီးပြင်းပြင်းထန်ထန်ဒီဒဏ်ရာရခြင်းဟာအဖြစ်မများပေမဲ့လည်းဖြစ်တော့ဖြစ်နိုင်တယ်ပေါ့နော်အခက်မတင်တဲ့အခါမျိုးတွေမှာဒီစအုပ်နဲ့လိမ်ဆက်ဆံပြီးတော့မှဒီသွေးထွက်ခြင်းဟာဒီလိမ်ကောင်းနောက်ပြဲခြင်းနဲ့ဒီပိုဆိုးတဲ့ပြဿနာတွေကြောင့်ဖြစ်နိုင်တယ်ပေါ့နော်အဲ့တော့ဒါကအရေးကြီးပြီးတော့မှနောက်ဟိုဒီအရေးပေါ်စိတ်ကူတာမှုခံယူတက်ပါတယ်စေကုသမှုဟာစေယုံတက်ခြင်းခွင့်စိတ်ကုသခြင်းတွေနောက်ရောဂါဘူးကာကွယ်ဖို့ပူးတက်စေအသုံးပြုခြင်းတို့တွေဖြစ်တယ်ပေါ့နော်အဲ့တော့ဒီစအုပ်နဲ့လိမ်ဆက်ဆံခြင်းတော့ဖြစ်လာတဲ့ပြဿနာတွေကိုဘယ်လိုကာကွယ်မလဲဆိုလို့ရှိရင်ဒီတခုတည်းသောပြဿနာကရှောင်ရှားခြင်းကတော့ဒီစအုပ်နဲ့လိမ်ဆက်ဆံမှုမပြုခြင်းပဲဖြစ်ပါတယ်ပေါ့နော်တကယ်လို့ကိုယ်မှာတကယ်လို့တခြားနည်းလမ်းမရှိဘူးဆိုရင်ရောဂါကုသမှုကိုကာကွယ်ဖို့အတွက်ကိုဒီကွန်ဒုံးကိုအသုံးပြုတင်ပါတယ်ကိုယ့်ရဲ့ဒီလိမ်ဆက်ဆံဘက်ဟာကွန်ဒုံးတက်မဝတ်ထားဘူးဆိုရင်ဒီလိမ်ဒံကိုစအုပ်တွင်အဲထိုးသွင်းပြီဆိုလို့ရှိရင်ဒီပစက်သေးဥတော်၎င်းမိမကူတဲ့ဥတော်၎င်းမထိုးသွင်းပါနဲ့နော်လက်မခံပါနဲ့
အမျိုးသမီးတွေလိုလည်းမှာကျင်ပါတယ်အဲ့ဒီလိုမျိုးတွေဟိုလက်တင်မခံပေးပါနဲ့ပေါ့နော်ဆက်နေဆိုလို့ရှိရင်ဒီသူရဲ့ဒီအရေးပြားအပြည့်အရှာတွေရှော့ချဖို့ကချောစီကအရေးကြီးရပေါ့နော်အဲ့တော့ဒရာဘာကွန်တုံးတွေဝတ်လို့ရှိရင်ရေဖို့အခြေခံထားတဲ့ဒီချောစီကိုအမြဲတမ်းသုံးပြုပါနံပါတ်3ချက်နေနဲ့ဆိုလို့ရှိရင်လိန်တံကိုထိုးသွင်းခြင်းမပြုမီဒီအပြဲရှာတတ်တာစေဖို့အတွက်ကိုစိတ်ကိုရှော့ချထားပါပေါ့နော်လိန်မဆက်ဆံပြီးမှဒီရေပူနဲ့ရေချိုးခြင်းဒါမှမဟုတ်လို့ရှိရင်လဲလျောင်းခြင်းဟာလည်းထိုးသွင်းမှုကိုလဲကူစေနိုင်ပါတယ်နောက်နံပါတ်၄ချက်နေနဲ့ဆိုလို့ရှိရင်တော့စအုံနဲ့လိန်ဆက်ဆံမှုကဒီတက်တောင်တက်တာမရှိဘူးဆိုလို့ရှိရင်ကိုယ်အတွက်ပေါ့နော်တက်တောင်တက်တာမရှိဘူးဆိုလို့ရှိရင်ရက်တန်းလိုက်ပါလက်မခံပါနဲ့ပေါ့နော်စအုံနဲ့လိန်ဆက်ဆံပြီးသွေးထွက်တယ်ဆိုလို့ရှိရင်ဒါမှမဟုတ်လို့ရှိရင်စအုံပက်လေမှာအနာတို့အဖုတို့တစ်ခုခုထွက်လာခဲ့တယ်ဆိုရင်တင်ဆရာဝန်နဲ့အမြန်ဆုံးပြတာတင်ပါတယ်လို့ပြောပြခြင်းနဲ့နော်အဲတော့အခုဆိုလို့ရှိရင်ဇူးပြပြပြီးသွားတယ်ဒီစအုံနဲ့ပတ်သက်ပြီးတော့လိန်ဆက်ဆံခြင်းဟာအဲကောင်းခြင်းဆိုးခြင်းဘယ်လိုတွေရှိရဲဘယ်လိုတွေကာကွယ်ကြမယ်ဘာယောဂါတွေတော့ဖြစ်လာနိုင်ချေရှိရဲဆိုတာဒီကိုအာပရိသတ်ကြီးအနေနဲ့လည်းနားလည်လောက်မယ်လို့အထင်ပါတယ်ပေါ့နော်အဲ့ဒီတော့မိမိရဲ့ပါတနာကိုချစ်ကြရဲဆိုလို့ရှိရင်ဖြစ်နိုင်ရဲ့เนาะအတက်နိုင်ဆုံးစအုံနဲ့လိမ့်ဆက်ဆံခြင်းကိုရှောင်ရှားဖို့ဇူကအကြံပြုချင်ပါတယ်ဒီနေ့မှာဇူပြပြပေးမယ့်အကြောင်းအရာတွေဒီလောက်ပါပဲเนาะနောက်ဗီဒီယိုဖိုင်ဒီမှာပြန်လည်ဆုံတွေ့ကြမယ်เนาะဇူရဲ့ channel လေးကိုကြည့်ပြီးကြရဲတယောက်ချင်းစီတောင်ကျေးဇူးအများကြီးတင်ပါတယ်အားလုံးပဲတပါ